Hi baby family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့အောက်တိုဘာလ2ရက်နေ့ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်ဟုတ်ကဲ့ပထမဆုံးလိုရီတူရှင်သတင်းနှစ်ပုဒ်နဲ့ကျွန်တော်စလိုက်မယ်နော်လင်းကောင်းလေးတွေဖြစ်ပါရင်နော်ပထမဆုံးသတင်းကောင်းလေးတစ်ပုဒ်ကတော့စကားတိုင်းဘုတ်လင်မြို့နယ်တိုက်ပွဲမှာပြန်လာတဲ့ Student Arm Force လက်သားចောင်းသားလက်ယုံတက်တော်မှရဲဘော်များကိုဒေသခံလူထုကကြိုးဆူနေကြောင်းသိရပါတယ်ဆိုတဲ့သတင်းဖြစ်ပါတယ်เนาะဒီမှာဆိုရင်တော့တွေ့နေတဲ့အတိုင်းပဲဒီအောင်ပွဲတွေရရှိလာတဲ့ဘုတ်လင်ကဒီ PDF ဖွဲ့တယ်ပေါ့နော်ဒီမှာပြည်သူလူထုကကြိုးဆူနေတဲ့မြင်ကွင်းလေးတွေပဲဖြစ်ပါတယ်เนาะနောက်ထပ်သတင်းတစ်ပုဒ်ကတော့ရောနယ်အတွင်းစစ်ကောင်စီတကောင်စင်းကောက်ယူရာတွင်ပူပေါင်းပါဝင်သူများအားထိရောက်စွာရေးယူသွားပြီဖြစ်ကြောင်းရောကာကွယ်ရေးတပ် YDF မှအောက်တိုဘာ2ရက်နေ့တွင်သတင်းထုတ်ပြန်လိုက်ပါတယ်ပေါ့နော်အဲဒါရောနယ်မှာရောစစ်ကောင်စီကတော့မလွယ်ဘူးပေါ့နော်သူတို့ကောက်ဖို့လည်းမလွယ်ဘူးကောက်မယ်ဆိုရင်လည်းဒီမှာတော်လိုက်တစ်ဖွဲ့ထိရောက်စွာရေးယူသွားမယ်လို့ကြေညာထားတာဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညမှာတော့ဒီတကောင်စင်းကောက်ယူမှုနဲ့ပတ်သက်ပြီးတော့ဗီဒီယိုလေးကိုကျွန်တော်တော်တော်များများကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီတကောင်စင်းကောက်ယူမှုနဲ့ပတ်သက်ပြီးတော့ဗောနော CDM နေဘယ်လိုမျိုးစိုးရိမ်စရာရှိလဲဆိုတော့တင်ဆက်ထားတဲ့သတင်းလေးတစ်ပုဒ်ကိုအရင်ကြည့်လာအောင်เนาะဒါလူမှုကြည်ကြဲရေးကတာဝန်ရှိသူတွေနဲ့တကောင်စင်းကောက်ယူမှုအတွက်တင်တန်းပေးထားတဲ့ဝန်ထမ်းတွေဦးဆောင်ပြီးအော်တိုဘာလ1ရက်ကစလို့15ရက်နေ့ထိကိုကောက်ယူနေပါတယ်ညပြမှာအောက်ခြေကရကြေးအဖွဲ့ဝင်တွေနဲ့အရင်အင်အားလိုအပ်ပေးတွေကချင်းချောက်ပြောဆိုပြီးကောက်ယူနေတာတွေရှိတယ်လို့ပြည်သူတွေစီကနေသိရပါဗျ။ ERI တိုင်းမဟုတ်ဘင်းမြို့နယ်မှာလည်းတကောင်စင်းကောက်ယူမဲ့ကာလအတွင်းနေအိမ်မှာအိမ်တော်စုဝင်နေမရှိရင်အရေးယူခံရမယ်လို့ပြောဆိုထားတာရှိကြောင်းမဟုတ်ဘင်းဒေသခံတယောက်ကပြောပါဗျ။တခါရဲ့နေအတွင်းကောက်မယ်လို့ပြောတယ်။ပြီးတော့ဟိုဘယ်လက်ခုနှစ်နာရီရနေပြီးတော့မိနစ်ဆောင်းနာရီတွင်းလို့ပြောတယ်။တခါရဲ့အတွင်းလို့ပြောတာပဲဇနစ်လာမလို့မရှိဘူးပေါ့နော်။အဲ့လိုသူအိမ်တော်အဲ့လိုအိမ်တော်စီရင်လာကောက်မယ်ဆိုရင်ရုပ်ချင်းစင်းအဲ့လိုဖြေချပေးနိုင်မဲ့လူတယောက်ရှိနေရမယ်။မရှိဘူးဆိုသူကရေးယူမယ်လို့ပြောတယ်။သူပြောတဲ့အတိုင်းပဲနေရမလို့ဖြစ်နေတယ်။သူပြောတော့ပုံထုတ်ရမှုရုံးမှလာရှိခိုင်းတယ်။မိန်းကလည်းလေပါပဲနော်။မိန်းကလည်းသူတို့ပြေးအေးတဲ့အဲ့ဒီနေရာမှာဟိုအပြည့်အစုံဖြစ်ဖြစ်ပြရမှာပဲနော်။ရန်ကုန်မန္တလေးပါဝင်တချို့သောမြို့တွေမှာလည်းလုံခြုံရေးစိုးရိမ်ရတယ်ဆိုတဲ့အကြောင်းပြချက်နဲ့ရက်ွက်ယုံကိုလာရောက်ဖြေဆိုရတယ်လို့ပြည်သူတွေစီကနေစုံစမ်းသိရပါတယ်။တကောင်စင်းကောက်ယူရမှာပါဝင်ပြီးအုပ်ချုပ်ရေးနဲ့နှိစက်သူတယောက်ကတော့အခုလိုချင်းချောက်ပြောဆိုတာကရက်ွက်အတွင်းကလုံခြုံရေးယူထားတဲ့အရန်အဖွဲ့တွေရဲ့ထင်တိုင်းကျဲလှုပ်ဆောင်နေမှုဖြစ်တယ်လို့ပြောပါတယ်။တကောင်စင်းကောက်ယူရမှာ2014ခုနှစ်တုန်းကအင်အောင်စုပုံစံမေကွန်40ခုသာဖြည့်ဆိုရပေမယ့်အခု2024ခုနှစ်မှာတော့မေကွန်68ခုကိုဖြည့်ဆိုရမှာဖြစ်လို့မေကွန်68ခုတော့နော်။မှာပါဝင်ခဲ့တဲ့ CDM နေနေကလည်းစိုးရိမ်နေရတယ်လို့ CDM တင်ကြားရေးဆရာတယောက်ကပြောပါတယ်။ရွေးကောက်ွယ်တဲ့ကောက်ယူတွေဆိုတဲ့ရွေးချက်ထက် PUD ဘက်မှရှိတဲ့ CDI ဓမ္မတွေဒေါ်လာရေးပဲရောက်နေလူတွေရဲ့အခြေအနေတွေပေါ့နော်သူတို့ရဲ့လှူရှာမှုတွေဟိုဘက်ကဘယ်လောက်ရောက်နေသလဲဘယ်လိုအနေထားရှိလဲဒါတွေကိုဒီခေါက်ဥတည်ပြီးတော့ရွေးပြီးတော့ကောက်တယ်လို့ပဲမြင်ပါတယ်ဟိုသူကမေခွန်68ခုလောက်မေးရဆိုတဲ့ကဒါသူ့မှာရွေးချက်တစ်ခုတော့ရှိတယ်ပေါ့နော်အခုလို CDI တရားတယောက်နေနေရတော့စိုးရိမ်ပြီးရဆိုတာကဟို CDI လှူထားတဲ့အတွက်ကြောင့်သူတို့လာကောက်တဲ့ခါမှာကိုယ့်ရဲ့လူထားမှုရည်တည်မှုကိုပြီးသွားရဆိုရင်သူတို့လက်ထံမှာနေရတဲ့အခြေအနေမှာဟိုစိုးရရတယ်ပေါ့နော်အိမ်တော်စုပုံစံတကောင်စရင်မေကွန်နေထဲမှာတော့ကြောင်ဆက်မတက်ဖြစ်တဲ့အကြောင်းမေကွန်ပါတယ်ပညာရေးအကြောင်းရာထွက်ခဲ့တဲ့အလုပ်နဲ့ထက်ရှားနေတဲ့အလုပ်တွေအကြောင်းမေးတယ်လုံသားအင်အားအကြောင်းရာနဲ့ပြပရောက်နေသူတွေရဲ့အချက်အလက်အပြည့်အစုံတွေပါဝင်နေပြပရွှေပြောင်းသွားလာခြင်းအကြောင်းရာစတာတွေအကြောင်းလူလူကြားမှာစိုးရိမ်မှုတွေလည်းမြင့်တက်နေတာပါ2023တကောင်စင်ဥပဒေအရတကောင်စင်းကောက်ယူရာမှာတမတ်မေကွန်ပုံစံမှာမပါဝင်တဲ့မေကွန်တွေကိုမမေးဖို့ကောက်ယူရာမှာလည်းမမှန်မကန်ဖြေဆိုဖို့တိုက်တွန်းချိန်ချောက်တာတွေမလုပ်ဖို့နဲ့ကောက်ယူရရှိထားတဲ့အချက်လက်တွေကိုတကောင်စင်းနဲ့မဆိုင်တဲ့အဖွဲ့တွေတီးခွင်ညဝေခွင်မလုပ်ဖို့ကိုလည်းပြဋ္ဌာန်းထားပါတယ်။ Okay နောက်ထပ်သတင်းကတော့ကျွန်တော်တို့ရဲဘော်ရှမ်းလေးတင်ဆက်ထားတယ်ပေါ့နော်။ဒီစစ်ကောက်စီရဲ့ဒီလေရင်တွေပေါ့နော်။ဒီတရုတ်ကနေရတဲ့လေရင်တွေနဲ့ပတ်သက်ပြီးတော့ပြောထားတဲ့လေရင်အကြောင်းလေးတွေနားထောင်ကြည့်အောင်နော်။ကြံရပါလို့ပဲဆိုရမလား။တရုတ်နိုင်ငံရဲ့လက်ရှိအခင်းကျင်းဒါကကျွန်တော်တို့ပြည်သူတွေနဲ့ကျွန်တော်တို့ရဲ့မိဘတွေတီးဖို့ရည်ကြီးတယ်ကျွန်တော်ရဲဘော်ရဲဘက်တွေကတော့ဒါကျွန်တော်တို့လုံးဝကိုအသေးဆွဲအသေးဆွဲကျွန်တော်တို့ရှင်းရမယ့်ဘောင်းချတွေကျွန်တော်မနေ့ကလည်းတစ်ခါပြောရည်သားတယ်စားခြင်းစားကြတော့မကြံဘဲနဲ့အကုန်ရှင်းမှာကျွန်တော်တို့အဲ့ဒီဘောင်းချတွေပါကုန်မှတ်ထားတာကျွန်တော်ရဲ့မိဘတွေတောင်းစရာရှိတဲ့အကျွေးကျွန်တော်တို့ကအတော်ရှင်းရောအကုန်တောင်းမှာဟုတ်ပြီတရုတ်နိုင်ငံကရောက်ရှိလာတဲ့တိုက်နေရှင်6စီးဒီတိုက်နေရှင်တွေက
ဘယ်နေရာမှာတုံးတာလဲကျွန်တော်သိပါတယ်ကျွန်တော်နိုင်ငံကိုဖြတ်တိုင်းတစ်ပါးသားတွေကလာရောက်ကျူးကျော်လို့အဲ့ဒီတိုက်လေရင်တွေကတုံးတာလားမဟုတ်ဘူးဓမ္မဘင်းရဲ့နေတွေကိုကင်းချောက်ဖို့အတွက်တုံးတာလားမဟုတ်ဘူးကျွန်တော်နိုင်ငံတွင်းမှာရှိတဲ့ကျွန်တော်တို့ရဲ့ယသပြည်သူတွေကိုတက်ဖြတ်တဲ့နေရာမှာတုံးတဲ့တိုက်စီရင်ဒီတိုက်လေရင်6စီးအစ်စ်ကိုတရုတ်နိုင်ငံကထပ်ပြီးတော့ပို့ဆောင်ပေးလိုက်ဆိုတာဆိုအကျွေးတွေကတော့ဖက်ဆင်တင်နေပြီပေါ့ဗျာဟုတ်ပြီ FTC 2000G အမျိုးအစားတိုက်လေရင်6စီးကတော့လက်ရှိအချိန်မှာကျွန်တော်တို့နမ်ဆန်းနဲ့မစ်ချီလာလေးတဲ့စစ်ကန်တွေမှာ3စီးစီခွဲပြီးတော့ဖရှိထားပါတယ်သူတို့တွေကိုဒါစီမံခန့်ခွဲတဲ့သူကတော့လေရင်အုံမူအဖြစ်ဒုပုံမူကြီးဝင်းဟန်ဦးနဲ့ဒုအုံမူဖြစ်ဘုံမူဇေယျထွန်းတို့ကဦးစီးပြီးတော့ကျွန်တော်တို့ပြည်သူကိုနေရောညရောပါရဲရဲဆက်ဆက်ထပ်မံပြီးတော့ထပ်ဖြတ်ပြပါအောင်လေဒါကကျွန်တော်တို့သတိပြုရမယ့်အချက်ကိုကျွန်တော်တင်ပြနေတာကျွန်တော်တို့ကပြောပြီးသားတိုက်နေရင်မကလို့နျူကလ িয়ার ပါကျဲတော့ဗျာဂရုကိုမစိုက်တော့လက်ရှိလည်းကျဲနေတာကျွန်တော်ယူပါအရင်တော့ဆိုတော့ပေါင်900ဘုံပြီးတော့တက်စတာ20ခွဲဘုံပြီးတော့မိလောင်ဘုံကြီးဒါအပြင်ကျွန်တော်တို့ဒါဓာတ်ရုပ်အစိတ်တင်ကမာကြီးကပါကန့်တက်ချုပ်ချယ်ထားပါလေဆိုတော့ဘုံအမျိုးအစားမျိုးစုံကိုကျွန်တော်တို့နိုင်ငံတွင်းတဲမှာကျွန်တော်တို့ရဲ့နေအိမ်ခေါင်းပေါ်ကိုတက်တက်ကျဲချခဲ့တဲ့ဖြစ်ရက်တွေအများများဖြစ်ခဲ့ပြီဒါဒါကိုလည်းကမာကြီးကတည်ပြီးသားဒီအချိန်ဒီကာလမှာလည်းပဲသူတို့တွေရက်ဆက်မှုပေါင်းတရဖူစောင်းပြီးတော့ဆက်မှန်ပြီးတော့လှုပ်ဆောင်နေစေတမရီအစိုးရကျွန်တော်ကင်းပြင်းနဲ့တွင်းမှာပေါင်900မဟုတ်ဘဲနဲ့ပေါင်1000ဘုံးတွေပါလာရောက်ချဲပွားတအုံးအောင်တိုင်းတိုင်းပဲတိုက်ပွဲတွေပြင်းထန်နေတယ်ကျွန်တော်ယူပြပါတယ် KNU ရဲ့စေးမာပြူအောက်မှာလဲခွေးကြီးဖုတ်ခွေးပြာပုံတိုးနေတဲ့ဘွားအပြင်ခွေးငတ်ပြတ်စုပ်ပြတ်တက်နေတဲ့အခြေအနေရှိတယ်ကျွန်တော်ယူပါတယ်ရှိတယ်ခေါင်းမထွက်နဲ့ခေါင်းထွက်ရင်အခွင့်ခြေထောက်မထွက်နဲ့ခြေထောက်ထွက်ရင်အပြက်အလံဖြူထောင်ဖို့လက်ထောင်ရင်တော့မှအလံဖြူကြီးထောင်ဖို့ဗျာ။အော်ကျွန်တော်တို့မျက်စိမကောင်းကျွန်တော်ရင်ပြပါတယ်ဒါပွင့်လင်းပြောတာကျွန်တော်တို့တိုက်ပွဲတွေတွင်မှာတော့နေရာလည်းပြူနေတယ်ဗျာ။ဟောတော့ကျွန်တော်ရင်ပြပါတယ်24နာရီပြီကနေရောညောင်တိုက်နေတဲ့တိုက်ပွဲတွေမှာကျွန်တော်ကအလံဖြူထောင်လက်နဲ့တန်နေကြတယ်မှာသူတို့အတန်អော်ပြီးတော့ကျွန်တော်တို့အဲဒီအញ្ញန့်ခံမယ်ဆိုလည်းပဲကြဲကြဲလေးអော်ဒါမို့စကန်တိုင်းစကန်တိုင်းမှာစစ်ခွဲတွေလော့စပီဒါကြီးတွေယူပါအတန်ချက်ဆက်တွေတုံးကျွန်တော်တိုက်ပွဲတွင်းထဲမှာစူညံနေတဲ့အတန်တွေကြားထဲမှာသူတို့អော်တဲ့အတန်တွေကျွန်တော်တို့မကြားဘူးဒါမှန်တရားအဲ့တော့အလံဖြူထောင်မှာဆိုတော့ညစ်ပတ်ဆုပ်ပြတ်တက်နေတဲ့အလံလေးလိုမျိုးထောင်တော့ကျွန်တော်တို့ကမမြင်ရအောင်ကျွန်တော်ရင်မိပါဒါတွေဖြစ်တယ်ဖြစ်တယ်ကဲဒါတော့ရဲဝရှမ်းနဲ့ပြည်သူဖြစ်ပါနော်အဲ့တော့ဒီတရုတ်ပြည်ရဲ့လေးနေဘလို့ထားဗမာထားလဲဘသူတွေကမောင်းနေနေဘသူတွေကဦးစီးနေဆိုပြပြထားဖြစ်ပါနော်ကဲနောက်တစ်ကြောင်ကြည့်ရမှာတော့ဒီနေ့မှာဒီကပ္ပစလေးနဲ့ကပ္ပစတင်မှာရေးကြီးမှုဖြစ်ပြီးတော့စစ်ကောင်စီ30တောက်မွေးငါဖြစ်သွားတယ်ဆိုတဲ့သတင်းလေးကိုပေါ့နော်ပြောပြထားတယ်ဘိုးကြီးထမြွေရဲ့စကားဝိုင်းလေးကိုကျွန်တော်တခြားတော့သွားနောက်ထောင်ကြည့်အောင်ကုတာဟုတို့ပါတော့မှာခုနဝိုင်းအေးလေးစင်းတာတွေပါတွေ့တယ်ပေါ့နော်ကုတာဟုလေးစိတ်ကိုလည်းကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေနေနဲ့မျက်ရှင်မပြတ်ဆောင်ကြည့်ရမယ်လို့တော့ကျွန်တော်မြင်တယ်ပေါ့။ဟုတ်ပါတော့ပါတယ်เนาะ။အဲ့ဒီမှာမှအခုဒီကြားတဲ့ဟိုရဟိုသတင်းကောင်းတစ်ခုပေါ့เนาะ။ကပ္ပစ4နဲ့ကပ္ပစ1အဲဒီနေ့ဒီနေ့တော့ရှင်းထုတ်တယ်လို့သတင်းကြားရတဲ့သတင်းလေး။အဲ့ဒါနဲ့ပတ်သက်ပြီးတော့လေဘုန်းကြီးမြင်လေးပြောပြအောင်။ဟုတ်ကဲ့ဆရာကြီး။ဟိုဟာပေါ့ရေကြီးရေရှန်ရေမြုပ်လို့ရေမျောလို့ထိတိုက်တဲ့သတင်းတွေထဲမှာဒီသတင်းအကြိုက်ဆုံးပဲ။ဒီကောင်တွေရေမျောကန်းတင်လေးတွေပေါ့။ပြောရရင်သူတို့ဘာပဲပြန်မြုပ်တာလားမသိဘူး။အဲ့ဘယ်ပြောရလဲဆိုရင်သူကဒီကဘာစဆိုတာကတကယ်တမ်းပြောရင်ဒါတော်လိုင်းတက်ဖွဲ့တွေကိုရောပြည်သူတွေကိုရောဒုက္ခပေးဖို့အတွက်ကိုလက်နက်တွေခဲယမ်းနေဘုံးတွေထုတ်လုပ်နေတဲ့အဓိကတက်တွေဖြစ်တယ်ဗောနော်အဲ့တော့အဲ့တက်တွေကိုကျွန်တော်တွေကအရန်လှုပ်စီချင်တာအရင်တော့ကလေလှုပ်စီဘာလို့ဒီကောင်တွေကပဲထုတ်လုပ်ပေးတော့အိုးဟုတ်တယ်အဲ့တော့ဒီတက်တွေကိုလှုပ်ဖို့အတွက်ကြောင့်လဲကဘာစတွေရဲ့တက်ဒီပရဝဏ်ကြီးတွေတက်အေရီယာကြီးတွေပြီးရင်တက်ရဲ့အင်အားတွေကနေတာမဟုတ်ဘူးကြီးတယ်အဲသူကသူဒါစီရေးအတွေ့အကြုံမရှိဘူးပဲပြောပေါ့နော်အင်အားအရာကြည့်မယ်ဆိုရင်ပေါ့ပဲနေတာမဟုတ်အဲကျွန်တော်တို့တိုက်ခိုက်ဖို့အတွက်ဆိုတော့တော်တော်လေးစူးစမ်းယူရမယ့်နေရာတွေပေါ့နော်ဒါကြောင့်မလို့သွားရောက်ပြီးတော့ပြစ်ခတ်တာမျိုးတွေတော့ရှိတယ်အဲကျွန်တော်ထိထိရောက်လုံနိုင်တာမျိုးတိမ့်နိုင်တာမျိုးမရှိသေးဘူးပေါ့နော်အဲတော့ကျတော့ကျွန်တော်တို့မိုးနဲ့မယံကူညီတယ်
ကျွန်တော်တို့သွားတိုက်ရှာမလို့ပဲနဲ့ဒီတက်နဲ့တက်ရင်မျောတယ်ပေါ့နော်အဲအဲ့လိုမျိုးအနေထားဖြစ်တော့ဒါပြောစရာကောင်းတယ်အဲတကယ်သတင်းကောင်းပေါ့နော်အဲကာဗာဆာ1ဆိုရင်ဒါသူက MA 1 2 3 4ဒါတွေထုတ်တယ်ပေါ့နော်ကာဗာဆာ4ကတော့သူကဒါအဲပုံစံဒီဆက်ပစ္စည်းတွေပေါ့နော်အဲဆက်ရည်နေရာတွေဒီကာဗာဆာအားလုံးရဲ့ပုံစံတွေအဲ့လိုမျိုးတွေကိုသူကအဲလုပ်တဲ့နေရာမျိုးတို့သိရတယ်အဲကြောင့်အဲအဲ့လိုမျိုးခါမျိုးတွေကတကယ်တမ်းဘာပဲပြောပြောနေပြီးတော့မှဒါအရေးကြီးတဲ့နေရာမျိုးတွေတက်မျိုးတွေဖြစ်တယ်ပေါ့နော်အဲ့တော့အဲ့တက်မျိုးတွေကျွန်တော်တို့တော်လိုက်တက်ဖွဲ့မပင်မပန်းမင်းနဲ့ဘုနာမင်းရအဲဒါသူကအလုံးယုံနေပါပြင်းခံရတာလေနော်အလုံးယုံနေပါမျောသွားတာဆက်ပစ္စည်းတွေဘာတွေဘာတိုင်ပတ်သွားပေါ့နော်အဲ့တော့အဲ့ဒါကတော်တော်လေးအားရစရာကောင်းတယ်တကယ်တမ်းပြောမယ်ဆိုရင်ပြည်သူကားမှာပေါ့နော်ရေနစ်တာချင်းတူတူဆိုင်ရရေဘေးကြုံတာချင်းတူတူပြည်သူကားမှာကဲမဲ့လို့ရှိသေးတယ်ဟုတ်တယ်ဟုတ်တယ်ပြည်သူချင်းချင်းလေဗျာပြောမလားပြည်သူချင်းချင်းကဲမဲ့လို့ရှိသေးတယ်ဒီတရောင်းသားတွေကောက်တော့ဒီကောင်တွေကဒီကောင်တွေကပြောရရင်ဗျာအခုဆိုရင်တို့အဘာတွေကရှေ့မှာဒါဒီသတင်းဆိုခုမှတက်တာဖြစ်တာကြာပြီဟုတ်ဖြစ်တာဒါရှေ့ရတဲ့ကောက်လောက်ကဖြစ်တဲ့ဟာဟုတ်တယ်ဒါပေမဲ့ဟိုသူတို့အဘာတွေကရှေ့မှာသွားပြီးတော့ဒါသူများကိုပြည်သူတွေကိုကဲတယ်လို့ဘာလို့လို့ဟန်ပြဟန်ပြလို့တရားပေါ်မှာတက်ပြီးအဲတရားပေါ်မှာတက်မကြောက်မလန့်တရားကကန်ချခံရမှာသိလားနော်အဲ့လိုမျိုးလေအဲ့လိုမျိုးပုံစံမျိုးသူကဟန်ပြတွေသာလိုက်လုံနေတာတကယ်တည်းသူတက်ကကောင်းနေတော့သူမကဲနိုင်ဘူးပြည်သူကဲဖို့နေနေသလားဗျာဒါတကယ်ကိုပြောရရင်ဟန်ပြဆိုရည်ဟာမှန်တယ်နော်မင်းလူတွေကိုအရင်ကဲပါဦးသိလားမင်းပြည်သူဟန်ပြလာပြီးတော့မင်းစေနာထားပြမင်းနဲ့ပေါ့နော်မင်းရဲ့စေနာတွေကရိုးနေပြီသိလားအဲ့ဒါကြတော့အဲဒီအောက်မှာရှိတဲ့စစ်သားရဲ့အနေနဲ့သူတို့ဘဘရဲ့စေနာကိုသိတယ်ဟုတ်ပြီမင်းတို့အချင်းချင်းတော့မှမကဲဘဲနဲ့ပြည်သူသွားပြီးတော့ဒီလိုမျိုးလှုပ်ပြနေတယ်ဆိုတာဟန်ပြတသက်ပဲပေါ့သူ့အကျိုးစီးပွားအတွက်ပဲသူလှုပ်တယ်ဆိုတာကိုသိကြတာပေါ့နော်သိစေချင်တယ်ပေါ့နော်အဲပြီးတော့ကျတော့ဒီကပ္ပစတွေဟိုကဖြစ်တယ်ဆိုတဲ့ဟာကိုသူသတင်းဖုံးထားတယ်လျှို့ဝှက်ပေါ့နော်လျှို့ဝှက်ထိတ်တန်းလျှို့ဝှက်ဆိုတဲ့ပုံစံမျိုးနဲ့သတင်းတွေဖုံးထားတယ်အဲဒီတက်ထက်ရောက်ကောင်နေတော့မှဗျာသူတို့အချင်းချင်းမသိကြဘူးဒီဖြစ်စဉ်ဟုတ်တယ်ဒါတော်လိုင်းတက်ဖွဲ့တွေဘက်ကတော်လိုင်းမီဒီယာတွေကတင်ပေးမှသူတို့အချင်းချင်းသိကြတဲ့ဟာမျိုးသိကြငါတို့ခွဲလေရေမြုပ်နေတဲ့ပါပါလားပေါ့နော် surprise ညပေါ်တယ်မျိုးသိရတဲ့အနေအထားဖြစ်နေတာသူတို့တွေဘလောက်ထိသတင်းမောင်ချတာခံရလဲဆိုတဲ့ဟာပေါ့နော်အဲတကယ်တမ်းပြောရင်တော့ဟိုရှေ့မှာသူတို့လုံနေတဲ့ဟာတွေကတော့ဟန်ပြပဲအဲနောက်ွယ်မှာသူတို့ဒီလိုမျိုးကြုံနေရတဲ့ဟာတွေကအများကြီးရှိတယ်ပြီးတော့ကျတော့ပြည်သူစေနာရှိမရှိဘူးဆိုတဲ့ဟာကိုဒီအရေးကိုကြည်ချင်အဖြစ်နဲ့သိတာစီတယ်ပေါ့နော်အဲအဓိကတော့ပြည်သူဟိုသူတို့ကဒုက္ခပေးဖို့ပဲအခုဆိုရေဘေးနဲ့ပတ်သက်လို့သူတို့တွေအကျိုးမြတ်အများကြီးရှာတာတွေရှိတယ်အဲဆိုတာအဲရေဘေးလှုပ်လိုက်တာဖြစ်တဲ့ဒီလိုဖန်တီးလိုက်တာဖြစ်တဲ့အတွက်သူတို့တိုက်ရမယ်စစ်မျက်နှာတွေညော့သွားတယ်အကင်းဒီဘက်ဆိုရင်ဒါညော့သွားတယ်ဘယ်လိုပဲဖြစ်ဖြစ်အကင်းကတော်လိုင်းတပ်ဖွဲ့တွေကပြည်သူတွေကိုကယ်ဆယ်ဖို့အတွက်ကိုအလုပ်တွေပူသွားတယ်အဲပြီးရင်သူတို့အချင်းချင်းသူတို့ပြန်လည်တည်ဆောက်ဖို့အတွက်တွေအဲစူးစမ်းမှုအတွက်တွေအများကြီးလှုပ်လိုက်ရတယ်အဲဒါကြောင့်စစ်တပ်ကိုတိုက်ဖို့အတွက်ကိုနည်းနည်းကျော့သွားတယ်ပေါ့နော်ဒါပေမဲ့တော်လိုင်းဖွဲ့တွေကလှုပ်တယ်ဒါပေမဲ့စစ်တပ်ကကြာအဲ့ဘက်ကိုအရင်တော့အာယုံတိတ်ဆိုင်ဆိုင်မလို့တော့ကဲဒါတော့နော်ကပ္ပစတ1နဲ့ကပ္ပစတ4မှာရေမြုပ်ပြီးတော့ဒီ30လောက်မွေးငါဖြစ်သွားတဲ့တရင်လေးကိုပေါ့နော်တေချာလေးတိဆက်ပေးထားတယ်မွေးထမြစ်တွေစကားဝိုင်းလေးဖြစ်ပါတယ်နော်ကဲခုကြည့်ရမှာတော့မွန်ပြည်နယ်မှာတကောင်စင်းကောက်ယူမှုအခြေအနေလေးတွေတိဆက်ထားတဲ့ဗီဒီယိုဖိုင်လို့ကျွန်တော်တို့ကြည့်လာနော်ဒီပါမယ်မွန်ပြည်နယ်ချောင်းဆုံမြို့နယ်ထဲမှာလက်နက်ကင်အစောက်ရှောက်အပါဝင်လူအင်အားအများအပြားနဲ့ဒကောင်စင်းကောက်ယူတာတွေလုံဆောင်နေတယ်လို့သိရပါတယ်လူဦးရေနဲ့အိမ်ချောင်းယာဒကောင်စင်းကောက်ယူတာကိုအောက်တိုဘာ1ရက်ကစလို့လာဝကထွေအုံရက်ကြီးစီအုတ်ချုပ်ရင်မူယာအိမ်မူကျောင်းဆရာဆရာမစစ်သားရဲနဲ့ပြည်သူစစ်စုစုပေါင်းအင်အား100ကျော်အသုံးပြုပြီးချောင်းဆုံမြို့အရှိပိုင်းရက်ွက်တွေထဲမှာစတင်လှုပ်ဆောင်နေတာဖြစ်တယ်လို့ချောင်းဆုံရက်ကြီးအုတ်ချုပ်ရေးအဖွဲ့နဲ့ဤဆက်သူတွေကပြောပါတယ်တကောင်စင်းကောက်ယူရမှာငနက်ကန်ရဲနဲ့ပြည်သူစစ်တွေကလမ်းတလမ်းရဲ့ထိတ်နှက်ဖက်ကိုပိတ်ထားသလိုစီရင်ကောက်နေတဲ့နေအိမ်ချမ်းရှိမှာလည်းလမ်းနက်ကန်အစောက်ရှောက်တွေကပိတ်ပြီးနေရာယူထားတာဖြစ်တယ်လို့ဒေသခံတအူးက MBA ကိုပြောပါတယ်နနက်ကင်တွေပါတဲ့လူရင်အားအများအပြားအသုံးပြုပြီးတကောင်စင်းကောက်ခံနေတာကြောင့်တက်ကြီးရွယ်တွေအထိတ်တလန့်ဖြစ်ရတယ်လို့ချောင်းဆောင်အရှိပိုင်းဖျားကြီးကုန်းမာနေတဲ့ပြည်သူတအူးကဆိုပါတယ်ချောင်းဆောင်မြို့နယ်တွေကလူငယ်တွေဟာထိုင်းနဲ့မလေးရှားနိုင်ငံတွေကိုတွားရောက်အလုံးလုံးကင်နေကြသူတွေများတဲ့အတွက်အဲ့ဒီလူငယ်တွေရဲ့အကြောင်းကိုအဓိကထားစစ်မေးတာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းတောင်တာမြို့နယ်ထဲမှာတကောင်စင်းကောက်ယူနေတဲ့သူတွေကိုစီရေးပြမဲ့အဖြစ်သတ်မှတ်မယ်လို့တောင်တာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။အောက်တိုဘာ1ရက်ကစလို့တောင်တာမြို့ပေါ်ကရက်ွက်အမှတ်3မှာတကောင်စင်းကောက်ယူတာတွေပြုလုပ်နေပြီးဒီကနေ့အောက်တိုဘာ2ရက်မှာလည်းမြို့ပေါ်ရက်ွက်တွေမှာတကောင်စင်းကောက်ခံတာတွေဆက်ပြီးလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်။
စကောင်စီကသူတို့ရဲ့စိုးမိုးနယ်မြေတွေမှာရှိတဲ့ပြည်သူတွေရဲ့ကိုယ်ရေးအချက်လက်တွေကိုရဲကောက်ပွဲအကြောင်းပြကောက်ယူနေတာဖြစ်ပြီးလိုအပ်ရင်အဓမ္မစစ်မှုထံခိုင်မှုအချက်လက်ကောက်ယူနေတာဖြစ်တယ်လို့တောင်သာပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့သတင်းထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြထားပါတယ်။လက်ရှိမှာတကောင်စီကောက်နေတဲ့စစ်သားရဲပြူစော်တီနဲ့ဥပပေါင်းပါဝင်နေတဲ့စစ်ကောင်စီလက်အောက်ကဘယ်ဝန်ထမ်းမဆိုစစ်ရေးပြင်းမဲ့အဖြစ်သတ်မှတ်သွားမှာဖြစ်ပြီးစစ်ကောင်စီအလိုကြောင့်လိုက်ပါလှုပ်ဆောင်ပေးနေတဲ့နန်းစီရီယံဝန်ထမ်းတွေလည်းပါဝင်နေလို့ဆိုပါတယ်။တောင်သာမြို့ပေါ်ရက်ွက်တွေမှာတကောင်စီကောက်ယူဖို့စစ်သားရဲပြူစော်တီအပါအဝင်နန်းစီရီယံဝန်ထမ်းစုစုပေါင်းအင်အား90လောက်အသုံးပြုထားတယ်လို့မြင်းကြံလူထုလှုပ်ရှားမှုကော်မတီကတာဝန်ရှိသူတဦးက MBA ကိုပြောပါတယ်တကောင်စီကောက်ယူမှုမှာပါဝင်နေတဲ့နန်းစီရီယံဝန်ထမ်းတွေကိုလည်းတောင်သာပြည်သူ့ကာကွယ်ရေးအဖွဲ့ကပြင်းထန်စွာသတိပေးထားပြီးဖြစ်တယ်လို့ဆိုပါတယ် MBA ရဲ့တနေ့တာထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကဲဒါကတော့နော်ဒီမွန်ပြည်နယ်ဘက်မှာတောင်သာဘက်မှာပေါ့နော်ဒီတကောင်စီကောက်ယူမှုအခြေအနေပဲဖြစ်ပါတယ်နော်တကောင်စင်းကောက်ယူမှုအခြေအနေနဲ့ပတ်သက်ပြီးတော့ကြုံမျိုးမျိုးဘက်ကလည်းဘယ်လိုမျိုးတွေပြောထားလဲဘယ်လိုမျိုးအခြေအနေရှိနေသလဲချက်နားအောင်ကြည့်အောင်နော်ကောက်ပြီကောက်လို့ရတဲ့နေရာတွေမှာစကောက်ကြတယ်ကောက်လို့ရတဲ့နေရာတွေမှာတရဒီနေ့ဆိုတော့တော်တော်လေးစကောက်ပြပြီးတော့တချို့နေရာတွေတော့မကောက်ဘူးမကောက်တဲ့နေရာရှိတယ်ကောက်နေတဲ့နေရာရှိတယ်ဟိုချင်းပြည်နယ်ဟာခါဆိုလို့ရှိရင်ကောက်တယ်ပေါ့နော်ကောက်တယ်ကောက်တော့ချင်းပြည်နယ်ဟာခါမှာတော့နည်းနည်းပါဟိုပြစ်ခတ်တာပြစ်တာခတ်တဲ့အတန်လေးတကောင်စင်းကောက်တဲ့ဖို့ပြစ်တာတော့ဟုတ်မဟုတ်မသိပေမဲ့တော့ပြစ်ခတ်တဲ့တန်လေးတော့ဒီဟာခါမှာပြစ်ခတ်တဲ့တန်လေးကြားတယ်လို့သိရတယ်ဟာခါပေါ့နော်ဆိုတော့ဟိုတကောင်ကြီးကောက်တဲ့ဖွယ်လည်းကောက်တယ်ပြက်ခတ်တန်ကြရဲဆိုတော့ကဟိုစစ်တပ်လုံလုံကိတ်ကိုသူလာပစ်တယ်လားတော့ဒီအဲ့လိုမျိုးပေါ့ဆိုတော့တကောင်စီကောက်တဲ့ဖွယ်ပစ်တယ်လို့တော့တိုက်ရိုက်မကြဘူးတို့တော့ပြက်ခတ်တန်လေးနည်းနည်းပါကြားတယ်လို့ကြားတယ်ဟာခါတကောင်စီကောက်တဲ့နေမှာပဲဟာခါမှာတကောင်စီလည်းကောက်နေရင်းနဲ့ပြောင်းပြောင်းစားတော့ဘာပြောမသိဘူးနည်းနည်းပါဖြစ်သွားတယ်လို့အဲ့ဒါတော့ကြားတယ်ကြီးမှာတော့ဘာမှဖြစ်မသွားဘူးလို့ပြောရင်ပြောမှာနော်အဲ့လိုတော့သိရအဲ့တော့တကောင်စီကောက်တဲ့နေမှာအဲ့လိုအနှောက်ရှက်လေးတွေတော့နေငယ်တော့အစတွေ့ရတယ်ပေါ့ဆိုတော့ကျွန်တော်တို့စိတ်ပူတာကနောက်ရက်ဒီပေါ့နော်ဒီအခုအော်တိုဘာတရနေရတဲ့15ရက်နေ့ဒီတကောင်စင်းကောက်တာဒါနှစ်ပတ်ကျော်ပေါ့15ရက်တာကောက်မယ်လုပ်ငန်းစဉ်ဒီလုပ်ငန်းစဉ်ကိုအနောက်ချက်ပေးခြင်းတဲ့လူတွေကလည်းအဆင်သင့်ရှိတယ်ဆိုကြတော့တကောင်စင်းကောက်မယ်ကန့်ကွက်တယ်ရွေးကောက်ဝယ်လုပ်မယ်ကန့်ကွက်တယ်ငင်းချင်းလုပ်မယ်ကန့်ကွက်တယ်အဲ့လိုအုပ်စုကတသက်ရှိတယ်ဆိုကန့်ကွက်တယ်နှောက်ချက်တယ်တားဆီးတယ်ပြီးတော့ချင်းချောက်တယ်တပ်ဖြတ်မယ်ပြောတယ်ဒါတွေကအမြဲရှိအခုတကောင်စင်းကောက်မယ်လို့ကြီးညာတယ်နောက်ရှက်တယ်တပ်ဖြတ်မယ်လို့ချင်းချောက်တာတွေကအနေအရမှာပေါ်လာတယ်ဒါတော့ဒီလိုချင်းချောက်တဲ့ကြားတွေကပဲနောက်ဆက်ကတာဝန်ရှိသူတွေနဲ့ဒီတိုက်ပြီးတကယ်ချင်းမယ်လို့ရတဲ့ပုံပေါ်လေးနောက်တိုက်ပြီးနိုင်ငံဝန်ထမ်းကောင်းတွေကိုသူတို့တွေကတော့ဒါစူးစမ်းပန်းစားနဲ့သကောင်းစင်းကောက်တဲ့ကိစ္စမှာလိုက်ပြီးလုပ်ပြီးကြတွေ့ရတယ်ဒါပေမဲ့အဖြတ်မောက်လို့တဲ့သူတွေကြတော့ဖြက်စီးရဲ့အစသကောင်းစင်းကောက်တယ်ကန့်ကွက်တယ်တားဆီးတယ်ချင်းချောက်တယ်တပ်မဖြတ်မယ်ပြောတယ်အဲဒီလိုမျိုးတွေလုပ်တာတွေရှိတယ်ပေါ့နော်ဆိုတော့အခုတော့ဒီနေ့ကတော့ဒါဒီနေ့ညဒီရစိုးစိုးဝါဘာသာမှမကြဘူးမဟာခါမှာပြစ်ခတ်တယ်လေးဒီနည်းပါကြားတယ်ဆိုတာလို့ကြီးမှမရှိဘူးနော်ဆိုတော့အဲဒါစပြီးတော့တကောင်စင်းကတော့လုပ်ငန်းစဉ်ကတော့ဒါ ongoing ပေါ့နော်တွားနေပြီပေါ့နော်တွားတော့တွားနေပြီအဲနားဆက်ကအနေနဲ့ရအောင်လို့ထင်းချောင်းပေးတော့နိုင်လိမ့်မယ်ယူဆပါတယ်အဲ့တော့တကောင်စင်းကိုလည်းပုံဖြတ်ရေးသားတဲ့ဖွဲ့တွေကတော့တော်တော်ပေါ်လာတယ်ပုံဖြတ်ရေးသားတကောင်စင်းကောက်တာအာတကောင်စင်းကောက်တာကတခါတည်းဟိုအချက်လက်တွေကိုပေါက်ချောင်းလှုပ်ပြီးကို့အချက်လက်တွေကိုစစ်တပ်ကအတင်းကိုလုပ်နေပြီဆိုတကောင်စင်းလုပ်ငန်းစဉ်ဆိုတာနိုင်ငံတကာကတော့မကန့်ကွက်ထားဘူးပြတကောင်စင်းကောက်တဲ့လုပ်ငန်းစဉ်ကိုနိုင်ငံတကာလည်းမကန့်ကွက်ဘူးဘာလို့မကန့်ကွက်လဲဆိုတော့နိုင်ငံတကာကဒါကကာကတိလို့တကောင်စင်းဆိုတာနိုင်ငံတကာမကောက်ကောက်ရတဲ့လုပ်ငန်းစဉ်ဆိုတိလို့တကောင်စင်းကောက်ရတဲ့လုပ်ငန်းစဉ်ကိုသူတို့မကန့်ကွက်တာအခုတကောင်စင်းကနော်ကောက်တဲ့အချိန်လားမကောက်တဲ့အချိန်လားအားလုံးလည်းသိနေတာပဲနော်ပြီးတော့ဘယ်လောက်ထိမှန်ပါလဲသူတို့ကတော့ဟိုမမှန်လည်းရတယ်လို့ပြောတာပေါ့နော်ကျွန်တော်မျိုးတို့ပြောမျိုးတို့ဖတ်မှာတော့ဒါမဲ့လည်းမမှန်တာကတော်တော်လေးကိုအချိန်ကြီးဆိုးမဲ့အချိန်ကြီးမှာရှိပါရဲ့နော်အခုပြည်သူတော်တော်များများကပြေးနေရတဲ့အချိန်မှာဒါမျိုးကောက်တာကဒီ10ရာခိုင်နှုန်းတော့မှမှန်ပါမလားပေါ့နော်စဉ်းစားတာအဲ့တော့သူဘယ်လိုဆက်ပြောလဲဆိုတော့တစ်ချက်ကြည့်အောင်နော်ယူကောက်ပွဲကိစ္စသားဟိုတဘောမတူဘူးလို့ဘာဖြစ်တယ်လို့များဖြစ်တယ်လို့မမျှဟိုတရားမဝင်ဖြစ်မှာလို့စသဖြင့်ပေါ့ဗျာဒီလိုမျိုးစုံပြောကြတာရှိတယ်။တကောင်စင်းကောက်တာသူတို့မကန့်ကွက်တာဆိုတော့တကောင်စင်းကောက်ရင်တော့ကျွန်တော်တို့ဒီလူကြီးရဲ့အင်အားစင်းအတိကျထွက်လာတော့နော်မမကန်အနိစာစုံပေါ့ကဘာမှရှိတဲ့မြည်သည့်တကောင်စင်းမဆိုညာနှုံးပြည့်မှန်ကန်တဲ့တကောင်စင်းကမရှိဘူးဗျာညာနှုံးစပြောတော့မြန်မာရဲ့တကောင်စင်းကတော့ဟိုဥခင်ကြီးတို့2014ကောက်တော့ကတော့ဒီခိုင်ပြဥက္ကရာဥခင်ကြီးပေါ့အဲ့တော့ကဝင်လာဘကဝင်ကြီးဘူးသူကောက်တော့ကတော့သူဥစားကောက်တော့ရှင်းပြရင်တော့90ရာခိုင်နှုန်း95-93လောက်မြည်ကျွန်တော်မှတ်ပြီးအဲရာခိုင်နှုန်းတော်တော်များလောက်ကိုသူကမှန်တယ်ပေါ့ဂျန်နေရာကတော့တိကျတော့ရာနှုန်းပြတရာနှုန်းတော့မဟုတ်ဘူးပေါ့နော်အကောင်းဆုံးကောက်ထားတယ်ဘာလို့လဲဆိုတော့တချို့နေရာတွေကကောက်လို့မရရှိတယ်အဲဒုံနေရာလည်းကောက်လို့မရရှိတယ်အကူလည်းကောက်လို့မရရှိတယ်ဟောတပုံနေမြည်တယ်မှာသွားကောက်လို့ခက်တယ်ပေါ့ကောက်လို့ခက်တယ်အဲ့တော့သူကကောက်ွက်နေမှန်းပြီးတော့တွက်ချက်ရတာပေါ့ဖြစ်နိုင်ခြေရှိတုံးနဲ့ဟောတွက်ချက်ရတာပေါ့ကောက်ွက်နေပေါ့နော်ဒါပေမဲ့တော့အိမ်အလုံးပတ်နှလုံးရှိတယ်ဆိုရင်အဲ့မှာခံမှန်းခြေရှိနေတဲ့လူကြီးရဲ့ဘလောက်ခံမှန်းခြေတွက်ချက်ပေါ့ဒီလိုတွက်ချက်ရတာပေါ့ဆိုတော့ကောက်လို့မရနေရာကြီးဟောဟိုသူတို့ချုပ်ခွင့်ကိုပိုင်းချုပ်ခွင့်ရဒေတာတွေဝမိုင်းလာဒေတာတွေဆိုရင်တကောင်စင်းကောက်ဖို့ကိစ္စတွေမှာသူတို့ကောက်ပြီးစင်းလန်းပို့တယ်
tu ada tu China le China, sini tu China le China mal. So, tanu ni siro ni nero kau kau ni mah, yang nobi. Tu lo kau pun mai lewa, no? No, cium wah tu kau pun mai sini tu apa, no? Oh, lah, mesti. Alam ni mana? Pion pion zari siapa? Naya lu iya, aku ni kenyaru ceno amii me. Ni mana ngalu mana dansi lelu me kenyaru macam pi nai. Kenyaru pi nai ni zat tu, ngazan le, tatan lah mesti. Ngazan le, cawatan lu le pion le, ngazan. Kuwa Wikipedia tu kau bi, kuke kau Wikipedia bolar le kengkang tu malu tenu mian. Wada tu Wikipedia lu dia, ni mana ngalu macam ni. Tapi ngalu macam ni, jauh abang cawatan jauh, jauh abang mian tu, jauh abang mian tu, cawatan ini meter amu buli. Kalau tu le dijam tu, tu kengkang. Tu leh dah cintu ano. No, bah kau deh hal eh. Lama tiga macam usah tiga way, no. Kula tu makaru. Nampak selit kawasan sahaja hari uci kampiru be di tercet hari. Kamera tercet hari. Kau tu leh lupa hari hari. Jom lu kawasan lupa siapa ni niyo. Oh, cuma elu kau nengen kengen antibu terus apa dah, no. Atau yang kau malu belau si memandli malu belau si deh. Saat ni dah tiga lah, no. So arah ni lo kau apa ni kaisa lah. Atau kau nengen lu isi nang kau tiga tu niapa macam ni ni pawai ni kau kawasan pelai no. เอ้ยนักข่าวนักข่าวสื่อต่างๆเสียงอย่าลูกบ้านต่างๆเสียงกว่าลูกจะรู้แบบย้อนหน่อยไหมจ้าพวกเรามาพวกเราก็ตัวหน่อยไหมคลีสักชิ้นเดียวปนเดียวสักชิ้นเอเทปปนเดียวสาธุพิจารณ์ย้อนหน่อยไหมปีนี้มาได้แต่ของสามร้อยปีมาได้ของปนเดียวเอ้ยเราดูทั่วแล้วสาธุพิจารณ์ได้ของปนเดียวสามพันปีมาได้ของปนเดียวเราไม่ยากหนึ่งคนเนาะเออไอ้ลูกเก่งขนาดนี้ชีดามันเราแต่ของเสียงเราเก่าหนึ่งกิจการพิจารณ์ว่ายวงบิดอพิมากุญแจบุว่ายวงบิดอเกิดท
တော်များများမြန်မာပြည်မှာရှိတဲ့နိုင်ငံသူနိုင်ငံသားတော်များများလေပေါ့နော်လူငယ်တွေကလည်းနိုင်ငံခြားကိုပြေးရတယ်တချို့ကြီးကလည်းစစ်ပီးရှောင်နေရတယ်နောက်ပြီးတော့ဒီ UNG ထိန်းချုပ်ထားတဲ့နေမြေမနေ့ကကြေညာဆို82မြို့တော်ရှိတယ်ပေါ့နော်အဲ့လိုနေတွေမှာသူတို့မကောက်ဘဲနဲ့ဘယ်လိုမျိုးတိကျတဲ့ဖြေထွက်မှာလဲပေါ့နော်ဘလို့မှမဖြစ်နိုင်ဘူးအဲ့တော့တစ်ဆယ်ရာခိုင်နှုန်းတော့မမှန်လောက်ဘူးဆိုတာကိုသိကြပါတယ်နော်အဲ့တော့ဘာဖြစ်ပြောသူတို့တွေကတော့ဒီအချက်လက်ကောက်ခြင်းကသူဒီတော်လန်ရေးဖွဲ့တွေပေါ့ဗောနော်သူတို့ဒီ data အချက်လက်တွေကောက်တာလည်းဟုတ်တယ်ဗောနော်ဒီ CDN နဲ့ပတ်သက်တဲ့အရာမျိုးတွေဒါအပြင်သူတို့ဒီရွေးကောက်ပွဲအတွက်ဗောနော်မရမကလောက်ရတဲ့အခြေအနေလည်းဖြစ်ပါတယ်နော်အဲ့တော့ဘလို့ပဲသူတို့လို့လို့တော်လန်ရေးတစ်ဖွဲ့မှာလည်းကြေညာထားပြီးသားဗောနော်ဒီရက်ပိုင်းမှာတော့ကြီးကြီးမားမားမတွေ့သေးဘူးဒါပေမဲ့ဒီ15ရက်အတွင်းမှာဆက်ပြီးလှုပ်ဆောင်နေတဲ့ဟာတွေကတော့ကြီးကြီးမားမားချိန်မုန်းခံရအောင်မယ်ဆိုတာကိုပြောရင်လည်းဗီဒီယိုလေးကဒီလောက်ပါဗောနော်အစားဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မိတ်ဆာမင်းအောင်လိုင်းရဲ့စစ်ကပ်ပြီးရေးပြီးမုံတိုင်းပြီးဘေးအနေအပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ